အားလုံးမင်္ဂလာပါခင်ဗျာရှိစဉ်လေးစားအပ်ပါတယ်ပြည်တော်စုပါတိုင်းဒေသကြီးကိုမောင်နှမများခင်ဗျာဒီကနေ့ဟာပြည်တော်စုသမ္မတမြန်မာနိုင်ငံတော်အစိုးရနဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းများအကြားမှာတနင်္ဂနွေပြည်ကတိုက်ခိုက်မှုရပ်စဲရေးသဘောတူစာချုပ် Nationwide Ceasefire Agreement NCA ကိုချုပ်ဆိုနိုင်ခဲ့တာစနစ်ပြည့်ပေါက်တဲ့မင်းရှိသောနေ့ပဲဖြစ်ပါတယ်ကုလချိန်ခံတမရမှာသဘောတူစာချုပ်စတင်လက်မှတ်ရေးထိုးချိန်ကပါဝင်ခဲ့ကြတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းအသီးသီးကတိုင်းသားခေါင်းဆောင်များနောက်ငြိမ်းချမ်းရေးအတွက်အကျိုးဆောင်ပေးခဲ့ကြတဲ့ပုဂ္ဂိုလ်များနိုင်ငံတကာအသည့်သက်တွေများပြည်တွင်းအသည့်သက်တွေများပြည်တော်စုကြီးတွင်းမှာရှိကြတဲ့တိုင်းဒေသညီကိုမောင်နှမများအားလုံးကိုယ်စနေပြကျမ်းမှာချမ်းသာခြင်းတို့ဖြင့်ကောင်းကျိုးလွင်ဆန္ဒများပြည့်ဝပါစေကြောင်းနဲ့နိုင်ငံရဲ့ငြိမ်းချမ်းရေးအကျိုးကိုဆက်တဲ့တပိုးတိုးပြီးရှေ့ရှုဆောင်နိုင်ပါစေကြောင်းဆုတောင်းမေတ္တာပို့သရင်နှုတ်ခွန်းဆက်တာအပ်ပါတယ်ဒီနေ့ချိန်မှာကျွန်တော်တို့တိုင်းပြည်ရဲ့ပကတိလိုအပ်ချက်ဟာတည်ငြိမ်အေးချမ်းရေးပဲဖြစ်ပါတယ်တည်ငြိမ်အေးချမ်းမှုရှိပါမှပြည်သူလူထုဟာကောင်းမွန်စွာစီးပွားရှာနိုင်ပါမယ်လုံခြုံစွာနေထိုင်နိုင်ပါမယ်ခိုင်မာတိုးတက်တဲ့လူမှုစီးပွားဘဝများကိုလည်းတည်ဆောက်နိုင်ပါမယ်ဒါကြောင့်ပြည်သူလူထုနဲ့နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးအတွက်အခြေခံလိုအပ်ချက်တစ်ခုဖြစ်တဲ့တည်ငြိမ်အေးချမ်းရေးကိုရေးကြည့်တဲ့လုပ်ငန်းတစ်ခုဖြစ်ကျွန်တော်တို့အားလုံးမဆုတ်မနစ်ဆက်လက်ဆောင်ရွက်သွားကြမှာဖြစ်ပါတယ်ဒီပါပြည်သူတိုင်းသားညီကိုမောင်နှမများခင်ဗျာလွတ်လပ်ရရှိပြီးတဲ့နောက်ပိုင်းပေါ်ပေါက်လာခဲ့တဲ့လက်နက်ကိုင်လမ်းစဉ်ချုပ်ငင်းစေဖို့ခေတ်ဆက်ဆက်အစိုးရတွေအနေနဲ့ညီလန်းမျိုးစုံနဲ့ကြိုးပမ်းဆောင်ရွက်ခဲ့ကြပါတယ်လက်ရှိအခြေအနေမှာလည်းပြည်သူညီညာရရှိဖို့တဲ့ဆက်လက်ကြိုးပမ်းဆောင်ရွက်နေကြဆဲလည်းဖြစ်ပါတယ်ယနေ့မြင့်ဖောက်ကာလအထိတိုင်းတိုင်းညီကိုတွေတင်းတင်းမြတ်မြတ်စီစီလုံးလုံးဖြစ်လာမှာကိုမလိုလားတဲ့ပြည်တွင်းပြည်ပအဖြစ်မောင်းအုပ်စုတွေကလည်းနီလန်းပေါင်းစုံအသုံးပြုပြီးနှောက်ယှက်မှုမျိုးမျိုးပြုလုပ်နေတာကိုလည်းသတိကြီးစွာထားကြဖို့လိုအပ်ပါတယ်။ငါကိုရင်ကြားဆက်တတ်တယ်ဆိုတာကိုသိပါလေငါလေငါတို့ဘကိုးရောက်စိတ်မျိုးမမွေးကြဖို့လည်းလိုပါတယ်။ပြည်ရင်အားသည်ပြည်တွင်းမှာရှိသည်ဆိုတဲ့အဆိုစကားဟာအဓိပ္ပာယ်အပြင်ဒုစရလေးနဲ့လှပြီးအမြဲထာဝရမှန်ကန်နေမဲ့အမှန်တရားဖြစ်တယ်ဆိုတာကိုလေးတာလိုက်နာခံယူသွားကြဖို့လည်းလိုအပ်လှပါတယ်။တိုင်းသားညီကိုမောင်နှမများခင်ဗျာကျွန်တော်အနေနဲ့ရင်းရဲနဲ့ပတ်သက်တဲ့တွဲဆိုဆွေးနွေးမှုတွေဘိုင်းမှာ NCA နဲ့ပတ်သက်ပြီးအလေးနဲ့ထားပြောကြားခဲ့ခြင်းဟာ NCA စာချုပ်ဟာကျွန်တော်နိုင်ငံတွေအရေးကြီးဆုံးလိုအပ်နေတဲ့ရင်းရဲလုပ်ငန်းစဉ်တွေမှာအဓိကအကြဆုံးအခြေခံလှုပ်ဆောင်ရမယ့်အချက်ပဲဖြစ်နေလို့ပါ NCA ကိုလက်မှတ်ရေးထိုးရခြင်းရဲ့ရွေးချက်ကတနင်္ဂနွေပြည်ကတိုက်ခိုက်မှုရပ်စဲရေးကတစဉ်ရေရှည်တည်တဲ့ခိုင်မြဲတဲ့ငြိမ်းချမ်းရေးရတဲ့တိုင်းရင်းသားတွေရဲ့အခွင့်အရေးနဲ့ဒီမိုကရေစီရေးအတွက်ပဲဖြစ်ပါတယ် NCA စာချုပ်ကျူးပမှုအစဟာပထမဒီမိုကရေစီအစိုးရကာလနိုင်ငံတော်သမ္မတရဲ့2011ခုနှစ်အောက်တိုဘာ18ရက်နေ့ကြေညာချက်တည်မြင့်ဆောင်2017နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုငြိမ်းချမ်းရေးဆွေးနွေးဖို့ဖိတ်ခေါ်ခဲ့ရကနေစတင်ခဲ့တာဖြစ်ပါတယ်ထိရောက်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲတွေပြုလုပ်နိုင်ဖို့တဲ့ပြည်တော်စုအဆင့်ငြိမ်းချမ်းရေးဆွေးနွေးပွဲအဖွဲ့နိုင်ငံတော်သမ္မတဥက္ကဋ္ဌမြေပါဝင်တဲ့အဖွဲ့ဝင်12ဦးပါပြည်တော်စုငြိမ်းချမ်းရေးဖော်ဆောင်ရေးဗဟိုကော်မတီ UPCC ဒုတိယသမ္မတဦးဆောင်တဲ့အဖွဲ့ဝင်52ဦးပါပြည်တော်စုငြိမ်းချမ်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီ UPWC နဲ့မြန်မာနိုင်ငံငြိမ်းချမ်းရေးပြည်내ထူထောင်ရေးလုပ်ငန်းဗဟိုဌာန MPC တို့ကိုဖွဲ့စည်းခဲ့ပါတယ်အဲ့ဒီတော့မှတော့ကချင်ပြည်နယ်လိုင်ဇာမှာပြုလုပ်ခဲ့တဲ့တိုင်းဒေသတပ်ကအဖွဲ့အစည်းတွေရဲ့ညီလန်ခံကနေ2013ခုနှစ်နိုဝင်ဘာလ2ရက်နေ့မှာတနင်္ဂနွေပြည်ကအပြည့်အခရက်စဲရေးဆိုင်ရာညှိနှိုင်းရေးအဖွဲ့ NCTT ကို
အဖွဲ့ဝင်73ဦးနဲ့ဖွဲ့စည်းခဲ့ပြီးအဲ့ဒီ NCTD ကိုယ်စားလှယ်များဟာ UWPC UPWC ကိုယ်စားလှယ်အဖွဲ့များနဲ့2014ခုနှစ်မတ်လ9ရက်နေ့ကနေမတ်2015ခုနှစ်မာလ31ရက်နေ့ထိ NCA မူကြမ်းရရှိရေးအတွက်9ကြိမ်တွေ့ဆုံဆွေးနွေးခဲ့ကြပြီးတဲ့နောက်အခန်း9ခန်းအပိုက်33ပိုက်ပါသဘောတူစာချုပ်ကိုအတည်ပြုမူကြမ်းအဖြစ်နှစ်ဖက်သဘောတူညီမှုရရှိခဲ့တာဖြစ်ပါတယ်။အဲ့ဒီတော်တင်မှာ2015ခုနှစ်ဇွန်လ2ရက်နေ့ကနေ9ရက်နေ့ထိကျင်းပခဲ့တဲ့ကရင်ပြည်နယ်လော်ကီလာညီလာခံမှာအစိမ့်မြင့်ညှိနှိုင်းရေးကိုယ်စားလှယ်အဖွဲ့ SD ကိုအဖွဲ့ဝင်15ဦးနဲ့ဖွဲ့စည်းခဲ့ပါတယ်။ NCA မူကြမ်းအတည်ပြုချက်ရရှိပြီးတဲ့နောက်မှာတော့2015ခုနှစ်ဇူလိုင်လမှာ UPWC ကိုယ်စားလှယ်အဖွဲ့များနဲ့ EAO အဖွဲ့တွေရဲ့ SD ကိုယ်စားလှယ်အဖွဲ့များဟာ NPC မှာအထမအကြိမ်ညှိနှိုင်းဆွေးနွေးခဲ့ကြပါတယ်။အဲ့ဒီဆွေးနွေးပွဲမှာ2015ခုနှစ်မတ်လမှာ EAO များပြုလုပ်ခဲ့တဲ့လော်ကီလာညီလာခံက UPWC နဲ့ NCTD ကိုယ်စားလှယ်များအကြားသဘောတူစာချုပ်အတည်ပြုမူကြမ်းကိုအချွတ်တက်တဲ့ဆွေးနွေးညှိနှိုင်းမှုများပြုလုပ်ခဲ့ကြပါတယ်။ဒီလိုအစစ်အစစ်တွဲဆုံညှိနှိုင်းမှုများပြုလုပ်ပြီးတဲ့နောက်2015ခုနှစ်အောက်တိုဘာလ15ရက်နေ့မှာတော့တနင်္ဂနွေပြည်ခတ်တိုက်ခိုက်မှုအစည်းသဘောတူစာချုပ်ကိုနိုင်ငံတော်သမ္မတဦးဆောင်တဲ့အဖွဲ့နဲ့တိုင်းဒေသနာကိုင်အဖွဲ့၈ဖွဲ့တို့ဟာနိုင်ငံတကာအသစ်သက်သေများရှေ့မှောက်ပါခမ်းနားထဲပေါ်သာလက်မှတ်ရေးထိုးနိုင်ခဲ့ပါတယ်လက်မှတ်ရေးထိုးပေါ်မှာပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အစိုးရတပ်မတော်တိုင်းဒေသနာကိုင်အဖွဲ့အစည်းများနိုင်ငံတကာအသစ်သက်သေဖြစ်ကမ္ဘာကုလသမဂ္ဂဥရောပသမဂ္ဂတရုတ်ပြည်သူ့သမ္မတနိုင်ငံအိန္ဒိယသမ္မတနိုင်ငံထိုင်းနိုင်ငံနဲ့ဂျပန်နိုင်ငံတို့ပါဝင်လက်မှတ်ရေးထိုးခဲ့ကြပါတယ်2018ခုနှစ်ဖေဖော်ဝါရီလ17ရက်နေ့မှာတော့ EU အဖွဲ့2ဖွဲ့ထပ်မံပါဝင်လက်မှတ်ရေးထိုးလာတဲ့အတွက်စုစုပေါင်းအဖွဲ့10ဖွဲ့အထိအကောင့်တွေပေါ်လက်မှတ်ရေးထိုးနိုင်ခဲ့ပါတယ် NCA ဟာနိုင်ငံတော်ဆိုရတပ်မတော်နဲ့တိုင်းဒေသဒေသကအဖွဲ့တို့ကြား18လကြာအကြိမ်ကြိမ်ဆွေးနွေးညှိနှိုင်းခဲ့ရတာဖြစ်ပါတယ်2015ခုနှစ်ဒီဇင်ဘာလ10ရက်နေ့မှာပြည်ထောင်စုလွှတ်တော်မှာတည်ပြုခဲ့ပြီးမြန်မာတမိုင်းမှာ NCA စာချုပ်ဟာအထင်ကြီးစာချုပ်ဖြစ်တယ်လို့ပြောနိုင်ပါတယ် NCA စာချုပ်ဟာတိုင်းဒေသဒေသကအဖွဲ့များနဲ့နိုင်ငံတော်အစိုးရကြားမှာအာမခံချက်ပေးထားတဲ့ကတိကဝတ်နဲ့သဘောတူညီချက်တစ်ခုဖြစ်ပါတယ် NCA ရဲ့အနှစ်သာရဟာဒုတာဝန်ရေးသွင်းပေါင်းကိုအုပ်ထိပ်ထားပြီးလွတ်လပ်မှုဓာတ်တူညီမျှမှုနဲ့တရားမျှတမှုတို့ကိုအခြေခံတဲ့ပြည်ထောင်စုစိတ်ဓာတ်နဲ့အညီဒီမိုကရေစီရေးအမျိုးသားဓာတ်တူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အခွင့်အရေးများကိုအာမခံချက်အပြည့်အဝရှိတဲ့ဒီမိုကရေစီနဲ့ဖက်ဒရယ်စစ်ကိုအခြေခံတဲ့ပြည်ထောင်စုကြီးကိုနိုင်ငံရေးဆွေးနွေးပွဲရလဒ်များနဲ့ကြီးတည်ဆောက်ဖို့ပဲဖြစ်ပါတယ်တိုင်းဒေသတွေကအဖွဲ့အစည်းအားလုံးဟာ NCA ရဲ့အနှစ်သာရတွေကိုသိရှိနားလည်ပြီးနိုင်ငံတော်အတွက်ဆိုတဲ့အသည့်တရားနဲ့ပူးပေါင်းပါဝင်လာဖို့လိုအပ်ပါတယ်တိုင်းယူကိုဘောင်းထမများခင်ဗျာဖွဲ့စည်းဖို့အခြေခံဥပဒေဆိုတာနိုင်ငံတကာနိုင်ငံရဲ့အသွင်သွေးကြောပဲဖြစ်ပါတယ်ကျွန်တော်နိုင်ငံရဲ့ဖွဲ့စည်းဖို့အခြေခံဥပဒေ2008ခုနှစ်မှာပြန်ကြည့်မယ်ဆိုရင်စတင်ရေးဆွဲကြတဲ့ကနိုင်ငံတော်အေဂျင့်တိုင်းနဲ့ဖွံ့ဖြိုးကောင်စီဟာအမျိုးသားညီလာခံကို1993ခုနှစ်ကစတင်ကျင်းပပြီးနိုင်ငံရေးလုံခြုံရေးအုပ်ချုပ်ရေးစီးပွားရေးလူမှုရေးနဲ့ဥပဒေရေးရာစတဲ့ရှုထောင့်မျိုးစုံကအတွေ့အကြုံကျွဲဝတဲ့အစုအဖွဲ့၈ခုဖြစ်တဲ့နိုင်ငံရေးပါတီမှကိုယ်စားလှယ်များရွေးကောက်ပွဲမှာအကျင့်ရွေးချယ်ခံထားရတဲ့ကိုယ်စားလှယ်များတိုင်းရင်းသားလူမျိုးကိုယ်စားလှယ်များတောင်သူသမားကိုယ်စားလှယ်များအလုပ်သမားကိုယ်စားလှယ်များအသိပညာရှင်အတတ်ပညာရှင်ကိုယ်စားလှယ်များနိုင်ငံဝန်ထမ်းကိုယ်စားလှယ်များနဲ့အခြားဖိတ်ကြားတဲ့ပုဂ္ဂိုလ်များပါဝင်ပြီးစုပေါင်းရေးဆွဲထားခြင်းလည်းဖြစ်ပါတယ်ဒီလိုရေးဆွဲရမှာလဲနိုင်ငံတော်ကိုစစ်မှန်ပြီးစည်းကမ်းပြည့်ဝတဲ့ပါတီတော်ဒီမိုကရေစီစနစ်ကိုကျင့်သုံးဖော်ဆောင်နိုင်ဖို့အခြေခံမူ104ချက်နဲ့အညီရေးဆွဲခဲ့တာလည်းဖြစ်ပါတယ်2008ခုနှစ်မေလ29ရက်နေ့မှာပ
ပြည်လုံးမြို့ဆန္ဒခံယူပွဲကြီးကျင်းပပြီးအတည်ပြုပြဋ္ဌာန်းခဲ့ခြင်းလည်းဖြစ်ပါတယ်ပြည်တော်စုနဲ့တိုင်းဒေသကြီးပြည်နယ်များကြားမှာဥပဒေပြုရေးအုပ်ချုပ်ရေးနဲ့တရားစီရင်အာဏာတွေကိုဘယ်လိုခွဲဝေပိုင်းခြားကျင့်သုံးဆောင်ရွက်မလဲနိုင်ငံတော်ဖွဲ့စည်းပုံတည်ဆောက်ပုံနိုင်ငံတော်အကြီးအကဲနိုင်ငံသားများရဲ့မူလအခွင့်အရေးနဲ့တာဝန်များရွေးကောက်တင်မြှောက်ခြင်းနိုင်ငံရေးပါတီမှနဲ့အထွေထွေပြဋ္ဌာန်းချက်မှာစသဖြင့်အခန်းပေါင်း15ခန်းနဲ့ပြဋ္ဌာန်းချက်ပုံမှန်ပေါ်459ခုတို့ကိုအသေးစိတ်ဆွေးနွေးညှိနှိုင်းတိုင်ပင်ပြီးရေးဆွဲပြဋ္ဌာန်းနိုင်ခဲ့တဲ့ဥပဒေတရားလည်းဖြစ်ပါတယ်ဒီလိုစတင်ရေးဆွဲစဉ်ကတည်းကအာဏာဖြန့်ဝေသုံးစွဲခြင်းနဲ့ဒီမိုကရေစီနိုင်ငံပြည်တော်စုနိုင်ငံဖြစ်တည်ဆောက်ဖို့ရည်ရွယ်ချက်နဲ့ရေးဆွဲခဲ့တာဖြစ်တဲ့အတွက်ဖွဲ့စည်းပုံအခြေခံဥပဒေရဲ့ပြဋ္ဌာန်းချက်တွေဟာဖက်ဒရယ်သဘောတရားတွေဒီမိုကရေစီသဘောတရားတွေအပြည့်အဝပါဝင်နေတယ်ဆိုတာကိုလည်းတွေ့ရှိရမှာဖြစ်ပါတယ်တိုင်းဒေသညီကိုမောင်နှမများခင်ဗျာ2020ပြည်နှစ်ရွေးကောက်ပွဲကြောင့်နိုင်ငံတော်မှာဖြစ်ပေါ်ခဲ့တဲ့အခြေအနေရကျွန်တော်တို့အစိုးရအနေနဲ့စတင်တာဝန်ယူပြီးကြတဲ့ငြင်းချိုင်းနဲ့ပတ်သက်ပြီးအထူးလေးထားဆောင်ရွက်ခဲ့ပါတယ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရှေ့လုပ်ငန်းစဉ်900မှာနိုင်ငံတော်ရဲ့ပဂတိအနှစ်သာရဖြစ်သောပြည်တွင်းငြင်းချိုင်းရေးနဲ့ရရှိထားသည့်ပြည်တွင်းငြင်းချိုင်းရလဒ်များတည်ငြိမ်မှုရှိစေရေးအတွက် NCA ပါသဘောတူညီချက်များအတိုင်းဖြစ်နိုင်တဲ့များအလေးထားလှုပ်ဆောင်သွားမည်ဆိုတဲ့လုပ်ငန်းစဉ်ကိုထည့်သွင်းချမှတ်ထားခဲ့ပါတယ်ဒါပြင်ဥတီချက်9ရဲ့နိုင်ငံရေးဥတီချက်မှာလည်းတနင်္ဂနွေထာဝရငြိမ်းချမ်းရေးရရှိရေးအတွက်တနင်္ဂနွေပြည်ခတ်တိုက်ခိုက်မှုရစဲသဘောတူစာချုပ် NCA ပါအတိုင်းအလေးထားလှုပ်ဆောင်ရေးဆိုတဲ့ဥတီချက်ကိုလည်းထည့်သွင်းချမှတ်ဆောင်ရွက်ခဲ့ပါတယ်ကျွန်တော်နိုင်ငံမှာဖြစ်ပေါ်ခဲ့တဲ့သဘောထားကွဲလွဲမှုတွေနဲ့နိုင်ငံရေးပြဿနာတွေကိုလက်နက်ကန်လမ်းစဉ်နဲ့ဖြေရှင်းနေခြင်းဟာမှန်ကန်တဲ့လမ်းကြောင်းမဟုတ်ပါဘူးပြည်ပကတွေပုံမှုများပြားလာနေပြီးရည်ပန်းချက်နဲ့အလှမ်းဝေးစေမှာလည်းဖြစ်ပါတယ်ဒါကြောင့်လက်နက်ကပဋိပတ်ကိုလက်နက်နဲ့မဖြေရှင်းပဲနိုင်ငံရေးကြေးမှုအသစ်ဖြစ်တဲ့တွဲဆွဆွေးနွေးခြင်းနဲ့သာဆောင်ရွက်သွားကြမှာဖြစ်ပါတယ်ဒီလိုဆောင်ရွက်နိုင်ဖို့အတွက်အမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းဖော်ဆောင်မှုဗဟိုကော်မတီလုပ်ငန်းကော်မတီနဲ့ညှိနှိုင်းရေးကော်မတီတို့ကိုဖွဲ့စည်းခဲ့ပြီးငြိမ်းချမ်းရေးဖိတ်ခေါ်ကမ်းလှမ်းကာငြိမ်းချမ်းရေးဆိုင်ရာလုပ်ငန်းတွေကိုလည်းအကောင့်တွေပေါ်ဆောင်ရွက်ခဲ့ပါတယ်မြို့သားစီလုံးညွှန်ကြီးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီနေနဲ့ NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကအဖွဲ့အစည်း9ဖွဲ့ NCA လက်မှတ်မရေးထိုးထားရသေးတဲ့တိုင်းရင်းသားလက်နက်ကအဖွဲ့အစည်း3ဖွဲ့နိုင်ငံရေးပါတီများနဲ့အကြိမ်ကြိမ်တွဲဆုံဆွေးနွေးခဲ့ပါတယ်ဒီလိုတွဲဆုံဆွေးနွေးရမှာပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ကိုပါတီစုဒီမိုကရေစီနိုင်ငံရေးစနစ်ခိုင်မာစေရေးအတွက်ပူးပေါင်းအကောင့်တွေပေါ်ဆောင်ရွက်မယ်တိုင်းဒေသပြည်သူတရားလုံးနဲ့ရဲ့လူလားအချက်ပန်းနိုင်ဖြစ်တဲ့ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်မယ်ပြည်ထောင်စုငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်လက်တွေ့ပူးပေါင်းအကောင့်တွေပေါ်ဆောင်မယ်ဆိုတဲ့အချက်များနဲ့ဖွဲ့စည်းဖို့အခြေခံဥပဒေ2008ခုနှစ်မှာပြင်ဆင်နိုင်ဖို့အတွက်အချက်43ချက်တို့ကိုလည်းသဘောတူညီခဲ့ကြပြီးဖြစ်ပါတယ်အဲ့ဒီသဘောတူညီချက်များကိုမကြာမီမှာပေါ်ပေါက်လာတော့မယ်ပြည်ထောင်စုလွှတ်တော်ကိုတင်ပြပြီးအခြေခံဥပဒေပြင်ဆင်လုပ်ငန်းစဉ်များနဲ့ညီဆက်တဲ့ဆောင်ရွက်သွားကြပါမလဲဖြစ်ပါတယ်အလားတူပဲ2019ခုနှစ်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံဒုတိယအစည်းအဝေးမှာသဘောတူညီခဲ့တဲ့ပြည်ထောင်စုသဘောတူညီချက်အစိပ်ပိုင်း138ချက်2018ခုနှစ်မှာသဘောတူညီခဲ့တဲ့ပြည်ထောင်စုသဘောတူညီချက်အစိပ်ပိုင်း2 14ချက်2020ပြည့်နှစ်မှာသဘောတူညီခဲ့တဲ့ပြည်ထောင်စုသဘောတူညီချက်အစိပ်ပိုင်း3 21ချက်တို့ကိုကိုယ်စားလှယ်အသီးသီးတို့ကလက်မှတ်ရေးထိုးထားပြီးပြည်ထောင်စုလွှတ်တော်မှာအတည်ပြုထားပြီးလည်းဖြစ်ပါတယ်။ဒါကိုဆက်လက်ဆောင်ရွက်သွားကြမှာလည်းဖြစ်ပါတယ်။ဒီလိုတွဲဆုံဆွေးနွေးမှုတွေဟာဒီမိုကရေစီရဲ့ချစ်တဲ့တစ်ခုပဲဖြစ်ပါတယ်။ဒါပြင်တွဲဆုံဆွေးနွေးမှုတွေကတဆင့်သဘောတူညီချက်တွေကိုရယူပြီးအချင်းချင်းယုံကြည်မှုတိုးမြင့်တည်ဆောက်သွားနိုင်မှာလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းရည်ရှိတီးတိုက်ခိုင်မြဲတဲ့ငြိမ်းချမ်းရရှိပြီးဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်နိုင်ရေးဖို့အတွက်အစိုးရနဲ့ EU ကြားမှာစိန်ရင်းစေတနာမှန်ကန်စွာနဲ့အခြေလည်ဆွေးနွေးမှုတွေဆက်လက်ဆောင်ရွက်သွားကြဖို့လည်းလိုအပ်ပါတယ်။တိုင်းဒေသညီကိုမောင်နှမများခင်ဗျာကျွန်တော်အနေနဲ့
နိုင်ငံတော်ဝန်တွေကိုစတဲ့တာဝန်ယူခြင်းကစပြီးတိုင်းပြည်တရားဝါပြောတဲ့စားရရေးကဖူလုံရေးဆိုတဲ့အမျိုးသားရေးရည်မှန်းချက်200စစ်မှန်စည်းကမ်းပြည့်ဝတဲ့ပါတီစုံဒီမိုကရေစီစနစ်ခိုင်မာစေရေးနဲ့ဒီမိုကရေစီနဲ့ဖက်ဒရယ်စစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရေးဆိုတဲ့နိုင်ငံရေးရည်မှန်းချက်200ကိုချမှတ်အကောင့်တွေပေါ်ဆောင်ရွက်လည်ရှိပါတယ်ကျွန်တော်တို့နိုင်ငံဟာတိုင်းဒေသလူမျိုးစုမြောက်များစွာရှိတဲ့ပြည်ထောင်စုနိုင်ငံဖြစ်တဲ့အတွက်တိုင်းဒေသလူမျိုးများအားလုံးရဲ့သွေးစည်းညီညွတ်ရေးကိုတည်ဆောက်နေမှသာလျှင်တိုင်းဒေသလူမျိုးအားလုံးကောင်းစားရေးအတွက်အာမခံနိုင်တဲ့နိုင်ငံတော်ကိုထူထောင်နေမှလည်းဖြစ်ပါတယ်လက်နက်ကိုင်ပြဿနာကြောင့်ထိခိုက်ဆုံးရှုံးမှုအများဆုံးဟာဖွံ့ဖြိုးမှုအားနည်းတဲ့တိုင်းဒေသကြီးများနဲ့ပြည်နယ်များမှာသာဖြစ်ပေါ်နေတာကိုတွေ့နိုင်ပါတယ်အဲ့ဒီဒေသတွေဟာလူလိုက်ရေးမရမီနဲ့ရပြီးငကိုကလေးကအခြေအနေမျိုးမျိုးအကြောင်းမျိုးမျိုးကြောင့်ဖွံ့ဖြိုးမှုအားနည်းခဲ့တယ်လို့ဖြစ်ပွားနေတဲ့လက်နက်ကပဋိပက္ခဒီကြောင့်လဲလက်ရတခိုးတောင်းဆိုသလိုပုံမှုချင်းဤဆိုးပွားလာတာတွေ့ရပါတယ်ကမ္ဘာနိုင်ငံတွေကိုလေ့လာကြည့်ရင်နိုင်ငံရဲ့အလှမ်းဝေးလာတဲ့ကျေးလက်ဒေသမှာတွေမှာတောင်ငြိမ်းချမ်းအေးချမ်းမှုရှိရင်ဖွံ့ဖြိုးမှုတိုးတက်နေတာကိုလည်းတွေ့ရှိရပါတယ်ကျွန်တော်တို့မြန်မာနိုင်ငံဟာတဘာဝတန်ဆာဒပေါ်ကျော်ဝတဲ့အပြင်စိုက်ပျိုးမှုပြုလုပ်ငန်းတွေအတွက်ကောင်းမွန်တဲ့ရေကန်မြေကန်တွေရှိပြီးဖြစ်လို့တည်ငြိမ်အေးချမ်းတာယာမှုရှိလာပါကခေတ်ဆက်ဆက်ဖွံ့ဖြိုးမှုနောက်ကျနေတဲ့ဒေသတွေမှာကျေးလက်ဒေသများမှာမှကြာဖွံ့ဖြိုးတိုးတက်လာမှာမလွဲမသွေပဲဖြစ်ပါတယ်။ဒါကြောင့်ဖွံ့ဖြိုးမှုနောက်ကျနေတဲ့ဒေသကပြည်သူလူထုရဲ့မျက်နှာကိုကြည့်ကြပါ။စာနာကြပါ။သူတို့ရဲ့တည်ငြိမ်အေးချမ်းမှုကိုအားလုံးကဝိုင်းဝန်းကြိုးပမ်းပေးကြပါလို့တိုက်တွန်းပြောကြားလိုပါတယ်။ဒီနေရာမှာပြောကြားလိုတာကတော့လက်နဲ့ဆွဲကင်ပြီးလူကျင်တာတွေကိုတောင်းဆိုခြင်းလက်နက်ကလမ်းစဉ်ကိုဖက်တွယ်ပြီးလူမျိုးဆွဲဒေသဆွဲကြီးမားစွာတဲ့မိမိတို့ရဲ့ဆန္ဒကိုသာရှေ့တန်းနေဦးစားပေးဖန်တီးလို့ဆောင်မှုများဟာမိမိတို့ဒေသကပြည်သူတွေကိုဖွံ့ဖြိုးမှုနောက်ကျအောင်ဆွချနေတာပဲဖြစ်ပါတယ်ဒီမိုကရေစီနဲ့တွေ့ဖယ်ပြီးမှန်ကန်တဲ့လုပ်ငန်းစဉ်မဟုတ်ကြောင်းအလေးနဲ့သတိပြုရမှာလည်းဖြစ်ပါတယ်ဒီမိုကရေစီရွေးကောက်ပွဲများကပေါ်ပေါက်လာတဲ့လွှတ်တော်အသီးသီးမှာမိမိတို့လူသားချက်တွေကိုဆွေးနွေးညှိနှိုင်းဆုံးဖြတ်ရယူကြမှာလည်းဖြစ်ပါတယ်။တိုင်းဒေသညီကိုမောင်နှမများခင်ဗျာယနေ့ကျွန်တော်တို့ရဲ့နိုင်ငံရဲ့အဓိပ္ပာယ်ရည်မှန်းချက်ဖြစ်တဲ့ဒီမိုကရေစီနဲ့ဖက်ဒရယ်စစ်ကိုအခြေခံတဲ့ပြည်ထောင်စုစနစ်တည်ဆောက်ရမှာတိုင်းဒေသညီကိုမောင်နှမများအနေနဲ့ဒီမိုကရေစီရဲ့ကျင့်စဉ်အရလူနည်းစုရဲ့ဆန္ဒကိုလေးစားတန်ဖိုးထားမှာဖြစ်ပြီးဒီမိုကရေစီအုပ်ချုပ်ရေးစနစ်ထူထောင်ဖို့ဒီမိုကရေစီစနစ်မယန်လဲစေဖို့တဲ့ဒီမိုကရေစီစိတ်မွေးဖို့စီကံစနစ်ကျနာတဲ့ဥပဒေတွေကိုလေးစားတန်ဖိုးထားလိုက်နာတဲ့မြန်မာလူ့ဘောင်အဖွဲ့အစည်းတဲ့ဖြစ်ပေါ်လာဖို့ဝိုင်းဝန်းဆောင်ရွက်သွားကြမှာလည်းဖြစ်ပါတယ်ဒီမိုကရေစီဆိုတာသုံးတတ်ရင်နိုင်ငံနဲ့ပြည်သူတွေအတွက်အကျိုးရှိမှာဖြစ်တော်လည်းပဲမသုံးတတ်ပါကရင်းစနစ်နဲ့မအောင်မြင်တဲ့အပြင်မိမိနိုင်ငံရဲ့ဖြစ်တည်မှုလူမျိုးဘာသာရေးလူမှုရေးနဲ့ရည်ကြည်မှုတွေဆုံးရှုံးသွားနိုင်တာကိုလည်းသတိပြုကြမှာလည်းဖြစ်ပါတယ်။ဒါကိုကျွန်တော်တို့တိုင်းရင်းသားပြည်သူလူထုအားလုံးကအတိတရားသတိတရားများနဲ့ဝိုင်းဝန်းအကောင့်ထဲပေါ်ဆောင်ရွက်သွားကြမှာလည်းဖြစ်ပါတယ်။အလားတူပဲတိုင်းရင်းသားပြည်သူအားလုံးလူလားနေတဲ့ဖက်ဒရယ်စစ်ကိုတည်ဆောက်ရမှာလည်းဖက်ဒရယ်စနစ်ရဲ့သဘောတရားတွေဖြစ်တဲ့မတူကွဲပြားတဲ့တိုင်းဒေသကြီးများပြည်နယ်များလူမျိုးများနဲ့လူမျိုးစုများစုစည်းတက်ကွန်ရာမှလူပန်ခွင့်တွေကိုခွဲဝေကျင့်သုံးတဲ့သဘောတရားဖြစ်ပြီးပေါင်းစည်းနေထိုင်ခြင်းနဲ့မျှဝေခန်းစားခြင်းတို့နဲ့ကြီးတိုင်းဒေသပြည်သူလူထုရဲ့အကျိုးပြည်တော်စုကြီးရဲ့အကျိုးကိုရေရှည်ကြည့်ပြီးမိမိနိုင်ငံနဲ့ကိုက်ညီတဲ့ဖက်ဒရယ်ပုံစံကိုတည်ဆောက်သွားကြဖို့လိုအပ်မှာလည်းဖြစ်ပါတယ်လိုအပ်တဲ့တိုင်းဒေသခွင့်အရေးများနိုင်ငံရေးတောင်းဆိုမှုများအရပြင်ဆင်ဖို့လိုအပ်တာတွေကိုလည်းဖွဲ့စည်းဖို့အခြေခံဥပဒေနဲ့ညီနိုင်ငံတော်ဆိုရကပြင်ဆင်ဆောင်ရွက်ပေးသွားမှာလည်းဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရေးအတွက်ခိုင်ခိုင်မာမာရပ်တည်ပြီးမမိတ်မတူတည်ဆောက်ဆောင်ရွက်သွားမယ်ဆိုတာလည်းထပ်လောင်းပြောကြလိုပါတယ်တိုင်းတိုင်းညီကိုမောင်နှမများခင်ဗျာ
ကျွန်တော်နိုင်ငံအနေနဲ့ဖွဲ့စည်းပုံခြေခံဥပဒေ2008ခုနှစ်အရနိုင်ငံတော်တည်ငြိမ်အေးချမ်းစွာနဲ့လွတ်လပ်ပြီးတရားမျှတတဲ့ပါတီစုံဒီမိုကရေစီအထူးရွေးကောက်ပွဲကိုလာမယ့်ဒီဇင်ဘာလ28ရက်နေ့မှာစတင်ကျင်းပတော့မှာဖြစ်ပါတယ်။ရွေးကောက်ပွဲရလဒ်များရပေါ်ထွက်လာမဲ့အစိုးရကိုဒီမိုကရေစီစံနှုန်းများနဲ့အညီနိုင်ငံတော်တာဝန်ထမ်းဆောင်နိုင်စေလဲဆက်လက်ဆောင်တော့မှာဖြစ်ပါတယ်။ကျွန်တော်နိုင်ငံတော်တာဝန်ယူခြင်းကအစကတည်းကအခက်ပေါင်းများစွာကြားတဲ့ဦးစားပေးလှုပ်ဆောင်ပေးရမယ့်တာဝန်တွေကိုလည်းအဆင့်လိုက်ချမှတ်ပြီးကြိုးစားအကောင့်ထဲပေါ်ခဲ့ပါတယ်။ကျွန်တော်ဒီနေ့ရွေးကောက်ပွဲကာလများမှာဖြစ်ပေါ်လာတဲ့အခြေအနေကိုလည်းတွက်ဆပြီးလူကြီးကောင်းမွန်အောင်တွဲ့မြဆောင်သွားမှာလည်းဖြစ်ပါတယ်။တပ်စဉ်တိုင်းဒေသကအဖွဲ့အစည်းများကလည်းပူးပေါင်းပါဝင်ပေးကြဖို့လည်းပြောကြားလိုပါတယ်။တိုင်းသားများရဲ့ဆန္ဒနဲ့လူလားချက်တွေကိုဒီမိုကရေစီနည်းလမ်းတစ်ကြောင်းဆောင်ရွက်ပေးနိုင်ဖို့တဲ့နိုင်ငံရေးစင်မြင့်ဖြစ်တဲ့လွှတ်တော်တွေကိုမြို့သားတိုင်းရင်းသားကိုယ်စားလှယ်များစုံစုံညီညီရောက်ရှိလာဖို့လည်းလိုအပ်ပါတယ်။ဒါမှသာဒီမျိုးစုလိုက်လူလားချက်တွေရည်မှန်းချက်တွေကိုပူလင်းမြင်သာစွာဆွေးနွေးပြီးစူပေါင်းဆုံးဖြတ်အကောင့်ထဲဖော်နိုင်မှာလည်းဖြစ်ပါတယ်။ယခုကျင်းပမဲ့ရွေးကောက်ပွဲစနစ်မှာပြည်သူ့လွှတ်တော်တစ်ခုတည်းမှာသာ FPTP စနစ်ကိုခြေသုံးမှာဖြစ်ပြီးအမျိုးသားလွှတ်တော်နဲ့တိုင်းဒေသကြီးသုံးမှုပြည်နယ်လွှတ်တော်တို့မှာရုံးတော်ထားတဲ့ကိုယ်စားလှယ်အချိုးကျစနစ် Mixed Member Proportional System MMP ကိုအသုံးပြုမှာဖြစ်ပါတယ်။ MMP စနစ်ကိုအသုံးပြုခြင်းအပြင်ပါတီငယ်များနဲ့တိုင်းဒေသပါတီတွေဟာအချိုးကျကိုစားပြုစနစ်အရကိုယ်စားလှယ်လောင်းတွေရရှိလာမှာလည်းဖြစ်ပါတယ်။ FPTP စနစ်တမျိုးတည်းအသုံးပြုမယ်ဆိုလို့ရှိရင်နိုင်သူအကုန်ယူဆွေးတဲ့အတိုင်းကိုယ်စားလှယ်နေရာအများစုကိုမဲအများဆုံးရရှိတဲ့ပါတီကြီးတွေကရယူသွားမှာဖြစ်ပြီးတို့တော်ထဲမှာပါတီကြီးတွေရဲ့ကြီးစိုးသွားမှာပဲဖြစ်ပါတယ်။ PR စနစ်နဲ့ထိန်းညှိခြင်းအပြင်တိုင်းသားပါတီတွေတဲ့ပါတီငယ်များအနေနဲ့၎င်းတို့ရရှိတဲ့မဲများအလဟတ်မဖြစ်ပဲအချို့ကျကိုစားပြုစနစ်ရကိုယ်စားလှယ်နေရာများရရှိပြီးတို့တော်နေရာများကိုလည်းဝင်ရောက်နိုင်မှာဖြစ်ပါတယ်။တိုင်းတိုင်းညီကိုမောင်နှမအနေနဲ့မိမိတို့အကျိုးစီးပွားကိုအမှန်တကယ်ဆောင်ရွက်တဲပိုးပေးနိုင်တဲ့မိမိလူမျိုးမိမိဒေသပေါ်မှာလေးထားမဲ့ပုံကိုယ်တွေကိုရွေးချယ်သွားကြဖို့လည်းလိုအပ်ပါတယ်။စင်ရှင်တော်တရားနဲ့ဆုံးဖြတ်မဲ့ပေးတဲ့ဓလေ့ကိုဒီမိုကရေစီစနစ်ထွန်းကားရှင်သန်ရေးအတွက်လေ့ကျင့်မွေးမြူကြဖို့လည်းပြောကြားလိုပါတယ်။တိုင်းသားညီကိုမောင်နှမများခင်ဗျာညီကုန်းချုပ်အနေနဲ့ပြောကြားလိုတာကတော့တမိုင်းကြောင့်သင်ခန်းစာများအရတိုင်းသားစီလူညွညွရေးဟာတိုက်ပြည်တည်ငြိမ်အေးချမ်းရေးနဲ့တရားဥပဒေစိုးမိုးရေးအတွက်အလွန်ပဲအရေးကြီးလှပါတယ်။လက်နက်ကပဋိပက္ခတွေချုပ်ငြိမ်းပြီးတိုင်းသားပြည်သူအားလုံးဟာပြည်တော်စုကြီးအတွင်းမှာငြိမ်းချမ်းစွာနေထိုင်နိုင်ဖို့နဲ့ငြိမ်းချမ်းရေးနဲ့စီလူညွညွရေးဟာလည်းအလွန်အရေးကြီးလှပါတယ်။ငြိမ်းချမ်းရရှိဖို့တဲ့အမှန်တကယ်လိုလားတဲ့ဆန္ဒငြိမ်းချမ်းစွာညှိနှိုင်းလိုမှုဆေးရှိသီးခံမှုနဲ့ဒီဇိုင်းမကြိုးပမ်းအားထုတ်မှုတွေရှိမှသာပန်းနယ်ခီးကိုလည်းထင်များစွာရောက်ရှိမှာဖြစ်ပါတယ်။ဒါကြောင့်တိုင်းသားပြည်သူတရားလို့အနေနဲ့အသိဉာဏ်ပညာနဲ့ဒီတရားကိုလက်ကင်ထားပြီး NCA လမ်းကြောင်းပေါ်မှာခိုင်ခိုင်မာမာရပ်တည်ကြဖို့တူနဲ့တူစိတ်ရှိသီးခံပြီးစီလုံးညွညွစာနဲ့အနာဂတ်ကာလမှာတနင်္ဂနွေလို့ထာဝရငြိမ်းချမ်းရရှိဖို့တဲ့အသွင်ခတဲ့အထူးတူကကျိုးပန်းဆောင်သွားကြပါစို့လို့နှုတ်တော်တိုက်တွန်းရင်ဒီကုန်းချောက်ရပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာအစီအစဉ်ရတော့ဒီကျွန်တော်တို့ဒီကျွတီပေးစရတဲ့ program နဲ့ကျွန်တော်တို့ဘေကွန်းပြောခြင်းဖြစ်ပါတယ်ဒါဒီမေကွန်းနဲ့ကျွတီပြင်ဆင်ထားတဲ့ဘေကွန်းပါပဲအမှန်တည်းမှာပြောကြလေးတွေကျွန်တော်နည်းနည်းရှိတဲ့ကြောင့်ကျွန်တော်ကျေပိုင်ကော်မတီတဲ့ကျွန်တော်အသိပေးထားပါတယ်ငါ10မိနစ်တော့နည်းနည်းပြောချင်ပါတယ်ဆိုပြီးကျွန်တော်ပြောထားပါတယ်အဲ့တော့ဒီငင်းငိုင်းတဲ့ NC နဲ့ပတ်သက်ပြီးတော့ဆက်ဆက်ပြီးနည်းနည်းကျွန်တော်တို့နိုင်ငံရဲ့အခြေအနေလေးပေါ့လေကျွန်တော်လည်းရတာ89နှစ်ကျော်ပြီဖြစ်ပြီးတော့လာမယ့်2028ဆိုလို့ရှိရင်နှစ်80ပြည့်ပါတော့ကျွန်တော်တို့လည်းရတာဘာများပြည့်ပြည့်ဝဝခံစားရလဲပေါ့ဒါကျွန်တော်တို့ပြန်ကြည့်ဖို့လိုပါလိမ့်လူလိုက်ရကြတဲ့ပယောဂမျိုးမျိုးတွေကြောင့်အခုထိတိုင်းပြည်မှာတိုင်းသားပြည်သူတွေဒုက္ခဆင်းရဲမျိုးစုံနဲ့ကြုံတွေ့နေရတာဖြစ်ပါတယ်
ကျွန်တော်အိန္ဒိယကြီးနိုင်ငံတွေပါဝင်တည်ငြိမ်ပြီးတော့တိုးတက်နေတဲ့နိုင်ငံများနဲ့နှိုင်းယှဉ်ကြည့်နိုင်ပါတယ်ကိုယ်နဲ့အင်အားတူတဲ့ကိုယ်နဲ့လူကြီးအပြင်တူညီတဲ့အကျယ်ဝန်းအပြင်တူညီတဲ့စီးပွားရေးအပြင်တူညီတဲ့နိုင်ငံတွေနဲ့နှိုင်းယှဉ်ကြည့်လို့ဆိုကျွန်တော်နောက်ကျကြံခဲ့တော့ဒါတွေ့နိုင်ပါတယ်ဒါပါလဲဆိုရင်တော့စောစောကကျွန်တော်မေခွန်းမှလည်းပါပါတယ်ပြည်တွင်းပြည်ပပယောဂအမျိုးမျိုးကြောင့်ကျွန်တော်တို့ဒီလိုဖြစ်လာခဲ့တယ်ဆိုတာကိုကျွန်တော်တွေ့ပါတယ်အဆိုးဆုံးတော့အားနည်းချက်ရှိစေတော့ကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေထဲမှာအသိပညာအတတ်ပညာအတိုင်းပညာအားနည်းနေတာဆိုတာလေကျွန်တော်တို့တွေ့ပါဒါလည်းလူရည်နဲ့အိမ်เจ้าစာတကောင်စင်းကောက်တဲ့အချိန်မှာဒီမှာအကုန်လုံးပေါ်ပါတယ်ဒီချက်လေးတွေကြည့်ပဲဆိုရင်ဒါသင်္ကန်းစာဒါကြီးမားစွာကျွန်တော်တို့ပေးထားတာကိုကျွန်တော်တွေ့ပါတယ်လွတ်လပ်ရပြီးမရခင်အချိန်ပေါ့လေနော်လွတ်လပ်ရချင်ဆုံးရှုံးမှုကာလနော်ဒီဘက်လွတ်လပ်ရပြီးတော့ဒီဘက်ကာလပေါ့ပြန်ကြည့်ခေတ်သမိုင်းကြောင်းပြန်ကြည့်လို့ရှိရင်လည်းကျွန်တော်ပြီးခဲ့တဲ့ငင်းငယ်ကြီးညီလာခံနဲ့ကျွန်တော်ပြောခဲ့ပါတယ်ကျွန်တော်ရှင်ကြီးဝမ်းလည်းဝင်ခဲ့တယ်ရှင်ငယ်ဝမ်းလည်းဝင်ခဲ့တယ်ကျွန်တော်မျိုးစုံကြုံတွေ့ခဲ့ရပြီးဒါကိုသင်္ကန်းစာယူပြီးတော့ကျွန်တော်1988ခုနှစ်ဒီမိုကရေစီနဲ့ပတ်သက်ပြီးတောင်းဆိုမှုတွေလုပ်တဲ့အချိန်မှာပြည်သူကနေပြီးတော့ပါတီစုံဒီမိုကရေစီကိုတွားကျင်တယ်လို့ပြောတော့တဲ့ကြောင့်ဟုတ်ပြီအဲ့ဆိုရင်လည်းပြည်သူရဲ့ဌာနဖြစ်တဲ့ပါတီစုံဒီမိုကရေစီစနစ်ကိုကျွန်တော်တို့အခုရအောင်တွားကြတာဖြစ်ပါတယ်ဒါကလည်းပါတီစုံဒီမိုကရေစီနဲ့ပြည့်စုံတဲ့ဒီမိုကရေစီနဲ့ဖက်ဒရယ်စစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရေးလို့ကျွန်တော်တွားပါတယ်ဒါလည်းတမတော်နေပြီးဥဆောင်ပြီးလုပ်ပေးကြတာဖြစ်ပါတယ်အဲ့အချိန်တော့ရှိခဲ့တဲ့အခြေအနေရပါလေဒီအခြေခံဥပဒေကျွန်တော်ရေးဆွဲခဲ့တော့ဖြစ်တဲ့အတွက်ကြောင့်ဒါကျွန်တော်ပြည်ပမှုလိုအပ်တယ်ဆိုတာကျွန်တော်နားလည်ပါတယ်အဲကြောင့်ကျွန်တော်ဒီ2020ခုနှစ်နိုင်ငံရဲ့တာဝန်ယူပြီးတဲ့အချိန်မှာဒါတိုင်းဒေသနဲ့ကအဖွဲ့အစည်းတွေနိုင်ငံရေးပါတီတွေနောက်တွဆုံတည်သူဆွထားတဲ့ပုဂ္ဂိုလ်တွေကျွန်တော်ကိုယ်တိုင်တော်တော်ကောင်းကျွန်တော်ရဲ့ကိုယ်စားလှယ်များနဲ့တော်တော်ကောင်းအချိန်ချင်းတွဆုံဆွေးနွေးပြီးတော့မှကဲဟုတ်ပြီအခြေခံဥပဒေတွေပြင်ဖို့တဲ့ကျွန်တော်တချို့ဟာတွေကျွန်တော်သဘောတူညီချက်ကိုပေးပါတယ်ကျွန်တော်ကိုယ်တိုင်လည်းဖြစ်ချင်ပါတယ်ကျွန်တော်ရဲ့စံတာကတိုက်ပြီးအေးချမ်းပြီးတော့မှတိုးတက်ခြင်းနဲ့တိုက်ပြီးဖြစ်ချင်တယ်ဘာလို့ကျွန်တော်နောက်ကျချင်ခဲ့ရလဲဒါကြောင့်ဖြစ်နေတာကျွန်တော်တို့ကလုပ်ပေးမယ်တိုင်းသားနဲ့တက်ဆိုင်ရာပုံကူများလည်းဖြစ်နေတာကိုပဲပြောဖို့လုပ်ကြဖို့ဒါပြောချင်ပါတယ်မဖြစ်နေတာလည်းရှောက်ပြောပြီးတော့မှလုပ်နေလို့မရပါဘူးဒါကြောင့်ကျွန်တော်တို့ဒါကိုလေဟလာဥထိချက်မှန်ကန်စွာနဲ့လုပ်ဖို့ကျွန်တော်လိုအပ်ပါတယ်ဒီမှာလည်းခုနကျွန်တော်တို့တိုင်းသားနေပတ်သက်ပြီးတော့တောင်းဆိုချက်တွေလုပ်တဲ့အခါမှာနိုင်ငံရေးအစိမ့်မြင့်ဖြစ်တဲ့လွှတ်တော်ပေါ်မှာပြောနိုင်တာတော့အကောင်းဆုံးဖြစ်ပါဒါကြောင့်ကျွန်တော်စပြီးတော့ဒီဟာနဲ့ပတ်သက်စဉ်းစားတဲ့အခါမှာဒီအချို့ကြကိုစားပြုစနစ်ဒီသွားဖို့ကျွန်တော်တို့ဒီဓာလေးကျွန်တော်စဉ်းစားခဲ့ပါအဲကြောင့်ကျွန်တော်ပြီးခဲ့တဲ့ဟလာဒီရွက်ကော်ပွဲရတာတွေကိုလို့သုံးသပ်ပြီးတော့မှဒါပေမဲ့ရွက်ကော်ကြောက်လို့ရှိရင်တော့ဒါရွက်ကော်ပုံစံလေးပြောင်းလုပ်ကြမယ်ဆိုပြီးကျွန်တော်တို့ဆောင်ရွက်ခဲ့တာဖြစ်ပါတယ်ဒါလည်းပါတီနိုင်ငံရေးပါတီတွေအားလုံးသဘောတူညီချက်နဲ့လုပ်တာဖြစ်ပါတယ်အဲ့တော့ဒါမဲ့ဒီဇင်ဘာ28ရက်နေ့မှာရွက်ကော်ပွဲကျွန်တော်လုပ်ပါမယ်စီးရင်ပေးထားတဲ့အားလုံးပေါင်းဝင်ဖို့တဲ့အားလုံးပေါင်း58ပါတီရှိပါတယ်တနင်္ဂနွေလုံးဝင်ပြိုင်မှာ6ပါတီနောက်တော့ကပြည်내တိုင်းဒေသကြီးတွေမှာဝင်ပြိုင်မှာ51ပါတီ58ပါတီရှိပါတယ်ကျွန်တော်တို့စစ်ဖို့အတွက်ကျွန်တော်တို့တက်ဆိုင်ဝန်ကြီးဌာနတွေရောက်ရှိလာတဲ့ဆင်းရဲကြည့်တဲ့အခါမှာတော့ကိုယ်တည်းလောက်9000ကျော်ကျွန်တော်ရှိပါတယ်အဲ့ဒါနဲ့တချို့ဟာတွေလည်းအကြမ်းမြင့်ကြည့်တဲ့အခါမှာလည်းအတိုင်းပြကြနဲ့ပတ်သက်တာတို့တခြားကိစ္စတွေနဲ့ညီစွန်းတာတွေ့တဲ့အခါကျတော့တချို့ကလည်းအပြောင်းလဲတော့ဒါရှိနေပါလိမ့်မယ်ဒါကြောင့်ကျွန်တော်တို့ဒီရုပ်ောက်ပွဲတော့တော်တော်အားကောင်းတဲ့ရုပ်ောက်ပွဲတစ်ခုဖြစ်မယ်လို့ကျွန်တော်တို့ပြောလို့ပါတယ်ကျွန်တော်ကိုယ်တိုင်လည်းအားပေးပါတယ်လောက်ကြပါကျွန်တော်တို့ဒါနဲ့ပတ်သက်ပြီးလည်း free and fair ဖြစ်တဲ့ရုပ်ောက်ပွဲဖြစ်ရမယ်ဆိုပြီးကျွန်တော်ပြောပါတယ်ပြီးခဲ့တဲ့ရုပ်ောက်ပွဲ3ရက်မှာအတွေ့အကြုံရမဲမတမာမှုတွေဖြစ်ခဲ့တာဒီ
မဲလက်မှတ်နဲ့ပေးတဲ့ဟာမှာတော်တော်လေးပြဿနာတက်ပါတယ်နော်ကျူတင်မဲတွေမှာပြဿနာမျိုးစုံတက်ခဲ့ပါတယ်ဒါကြောင့်ဒီဟာကိုဒါတွေမဖြစ်အောင်ဆိုပြီးတော့မြန်မာ electronic voting machine ကျွန်တော်ကိုယ်တိုင်မဲ့ဒါအကြိမ်ချင်းစစ်ပြီးတော့မှဒီတိုင်းလုပ်ပါပတ်စံကုန်ရင်လည်းကုန်ပါစေဆိုပြီးတော့ကျွန်တော်တို့တာဖြစ်ပါတယ်ဒါမနေ့ကတက်ဆိုင်ပုံကိုတချို့တွေကျွန်တော်ပြပါတယ်ဘလို့မှမဲလင်းစရာအကြောင်းမရှိပါမတမမို့လို့စရာလုံးနေစရာအကြောင်းကိုမရှိဘူးကျူတင်မဲကိုလည်းကန့်တက်ချက်တွေမျိုးစုံကျွန်တော်လုပ်ထားပါတယ်ဒါကြောင့်ဒီဟာတော့ဟလာရုပ်ကောက်ပွဲတော့အောင်မြင်တဲ့ရုပ်ကောက်ပွဲဖြစ်နိုင်မယ်လို့ဟလာfree and fair ဖြစ်တဲ့ရုပ်ကောက်ပွဲဖြစ်နိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်ပထမချိန်မှာတော့102မြို့နယ်ပေါ့ဒုတိယချိန်မှာ100ကျွန်တော်လုပ်ပါပါကျန်တဲ့မြို့နယ်တွေကတော့ဟလာတတိယချိန်မှာကျွန်တော်လုပ်ပါပါရန်ကုန်ပြည်တော့မရဘူးဆိုတော့ကျူတင်ကျွန်တော်ဝန်ခံထားပါတယ်နော်ရန်ကုန်ပြည်တော့ရုပ်ကောက်ပွဲ300လူမှလည်းရန်ကုန်ပြည်မလုပ်နိုင်ခဲ့ပါဘူးရုပ်ကောက်ပွဲကိုရန်ကုန်ပြည်မလုပ်နိုင်တော့မှကျန်တဲ့အကြောင်းမျိုးကြောင့်မလုပ်နိုင်တဲ့ရုပ်ကောက်ပွဲကိုလည်းနောက်လာမဲ့အစိုးရနဲ့ရုပ်ကောက်ပွဲကော်မရှင်ကနေပြီးတော့ဂျာပြရုပ်ကောက်ပွဲလုပ်တဲ့ခါကျရင်ဒါဖြည့်ဆည်းပြီးတော့မှဒါအားလုံးပြည့်စုံအောင်လုပ်ဖို့ကျွန်တော်တို့ဒါလည်းစဉ်းစားထားတယ်ဆိုတဲ့အကြောင်းလေးလည်းကျွန်တော်ပြောလို့ပါအဓိကတော့ကျွန်တော်တို့ဟာကျွန်တော်တို့နိုင်ငံတော်ကပြည်သူရဲ့ရွေးချယ်တဲ့လမ်းကြောင်းဖြစ်တဲ့ဒါဒီမိုကရေစီလမ်းကြောင်းပေါ်မှာခိုင်မာမာရပ်တည်ဖို့လိုအပ်ပါတယ်ဒါကိုကျွန်တော်စူးစမ်းမှာဖြစ်ပါတတ်မတော့ဒီပေါ်မှာအပြည့်အဝရပ်တည်ကြောင်းဒါကျွန်တော်တို့ပြောလို့ပါနော်ဒါမှလည်းနိုင်ငံတော်တိဆောက်တဲ့အခါမှာထက်သွင်းစစ်စပ်မဲ့အချက်တွေကနိုင်ငံတော်တမိုင်းကြောင်းပေါ့နိုင်ငံတော်တမိုင်းပေါ့နောက်ပြီးရင်ဖြတ်သန်းလာခဲ့တဲ့တမိုင်းပေါ့နောက်ပထဝီနိုင်ငံရေးပေါ့ဗျာပထဝီနိုင်ငံရေးရတယ်တော်တော်လေးကြီးပါကျွန်တော်တို့နိုင်ငံနဲ့ထိစပ်နေတဲ့အထက်မှာအင်အားကြီးနိုင်ငံဖြစ်တဲ့ရတုပြည်သူ့သမ္မတနိုင်ငံနဲ့အိန္ဒိယသမ္မတနိုင်ငံတို့နှစ်ခုရှိပါတယ်လူဦးရေရနိုင်ငံရဲ့အနေအထားရအရွယ်အစားရစီးပွားရေးရဘလို့ခန္ဓာအပဲကြီးကမ္ဘာမှာအားကြီးဆုံးအုပ်စုတွေမှာပါတယ်နှစ်နိုင်ငံနဲ့ကျွန်တော်တို့နိုင်ငံမေးကြီးထိစပ်တဲ့နိုင်ငံဖြစ်ပြီးတော့နိုင်ငံရေးစနစ်မတူညီတဲ့နိုင်ငံတစ်ခုဖြစ်ပါတယ်ဒီပေါ်မှာကျွန်တော်တို့ဒါမှန်ကန်ရက်တည်နေပြမှုကျွန်တော်တို့လိုအပ်ပါဒါကြောင့်နိုင်ငံရေးမူဝါဒမှာလည်းလွတ်လပ်ပြီးတက်ကြွတဲ့ဗတ်မလက်တဲ့နိုင်ငံရေးမူဝါဒနိုင်ငံချင်းဘယ်ပုံပဲပြဆက်ဆံပြီးရှိတဲ့နိုင်ငံအနေနဲ့နိုင်ငံရေးမူဝါဒကိုချမှတ်ထားတာဒီပေါ်မှာကျွန်တော်အလေးနဲ့ထားစဉ်းစားပြီးတော့မှကျွန်တော်တို့ဒီနိုင်ငံရဲ့ဒီမိုကရေစီနိုင်ငံတည်ဆောက်ရေးဖက်ဒရယ်နိုင်ငံတည်ဆောက်ရေးဒါတွေကိုဒါထည့်သွင်းစဉ်းစားဆောင်ရွက်ဖို့လူတွေအကြောင်းလေးတွေကျွန်တော်ပြောလို့ပါဒီလိုစဉ်းစားဆောင်ရွက်ဖို့ပြောနေရင်စောစောကျွန်တော်ပြောတဲ့ကျွန်တော်တို့မှာအားနည်းချက်ရှိတယ်အသိပညာအတတ်ပညာအတိုင်းပညာရေးနဲ့ပတ်သက်တာအားနည်းတာလုံးဝညင်းလို့မရအောင်ဒါကိုကျွန်တော်တို့ကပညာရေးနဲ့ပတ်သက်ပြီးတော့အဓိကတာမြင့်တင်ပေးဖို့လိုအပ်ပါတယ်မရှက်ပါဘူးကျွန်တော်တိုက်ပြည်နဲ့ပတ်သက်ကျွန်တော်ပြောတာတစ်ခါကြောက်တယ်ကိုပုံကိုလှန်ထောင်းတယ်ကျွန်တော်ပြောကြပါတကယ်တော့တကယ်အမှန်ပါပဲတကယ်အမှန်ပဲကျွန်တော်တို့မှာအားနည်းချက်ရှိတာပညာရေးအားနည်းချက်ရှိတဲ့အတွက်ကြောင့်ပထမဆင့်အနေနဲ့ KG class 90ကိုသွားဖို့ရအောင်လုပ်ကြဖို့လိုပါတယ်အခုတက်တဲ့တော့ကျွန်တော်အကြောင်းတွေဖွင့်ပါတယ်ပြီးခဲ့တဲ့ဂျပန်ကဒီကြောင်မဲကိုပြန်ပြီးတော့ထိန်းချုပ်တဲ့ကံမှာကြော်ချက်ချင်းစိုင်းပြီးပြောတာမယ်ကျောင်းတွေရောက်အောင်အရောက်ဖွင့်ပါကလေးတွေဟဲ့အစိုးရစစ်အကြောင်းတော့ငါမပြောဘူးပါလို့ကျောင်းစစ်တွေရှိမယ်ကျောင်းစစ်တွေမှာတော့ဟဲ့လားဒီစနေတူနေ့မှာရအောင်တင်ပေးပြီးကိုတင်ပြီးတဲ့လောက်ကိုဟဲ့လားဆောင်ပွဲစစ်ပေးလိုက်သွားပြီးတော့စနေတူနေ့ပြီးလို့ရှိရင်ကျောင်းပိရက်တွေမှာလည်းပြန်တက်ခိုင်းရွယ်ဒီကျောင်းပိရက်ကြတယ်ကျောင်းပြတ်တာကကြံခဲ့တဲ့ဆက်ချွတ်တွေပြန်လို့ပြီးအဲ့ပါတခါဆောင်ပွဲတခါပြန်စစ်သူတို့တဲ့ကလေးတွေမဆုံးရှုံးပါဘူးသူတို့တစ်နှစ်ဆုံးရှုံးမှုဆိုတာတော်တော်လေးကြီးမားပါတယ်ဒီမှာတယောက်လာတဲ့ပူတယ်တွေအားလုံးလည်းပညာအကြောင်းတွေကြကြတဲ့လူတွေဖြစ်ပါတယ်နော်တာသမီချင်းကျောင်းသားချင်းပေါ့နော်မိဘချင်းစာနာဖို့လိုပါတယ်အဲကြောင့်သူတို့တွေပညာတတ်တွေပညာကိုမကြံခဲ့အောင်ကျွန်တော်တတ်နိုင်စွာဆောင်ရွက်ပေးပါတယ်အလားတူစွာပဲတက္ကသိုလ်တွေကောလိပ်တွေမှာလည်းဟိုအကြောင်းမျိုးကြောင့်ပိတ်ရတဲ့အကြောင်းတွေရှိတယ်တတ်နိုင်စွာဖွင့်ခိုင်းပါတယ်ပျက်စီးသွားတဲ့အကြောင်းတွေစောစောခင်ဗျားတို့ဒီမှာ board မှာပြထားတဲ့ပုံတွေမှာတွေ့ပါလိမ့်မယ်နော်ဒါတွေလည်းကြီးမားတဲ့ဆုံးရှုံးမှုတွေအများကြီးဖြစ်ပါတယ်ဒါလည်းတတ်နိုင်စွာပြင်ပါမြန်ပြီးတော့လာမယ့်ပညာတွေနဲ့ဒီနေ့ဆိုရင်လည်းဟလာဒီ graduate တက္ကသိုလ်ကျွန်တော်ဖွင့်ဖို့လုပ်ထားပါလာမယ့်နှစ်ဆိုလို့ရှိရင်ကျန်တဲ့တက္ကသိုလ်တွေဖွင့်နိုင်အောင်ကျွန်တော်ကြိုးစားပါအခုဟလာမကြခင်မှာလည်းတခြားတနေရာတက္ကသိုလ်တစ်ခုတို့ကျွန်တော်ဖွင့်နိုင်ဖို့တဲ့
စီစဉ်နေပါတယ်ဒါလေပြင်ဆင်နေပါတယ်တရားဆိုတော့ပညာရေးကတော့ကျွန်တော်ကြံခဲ့လို့မရပါဘူးပညာရေးနဲ့ပတ်သက်ပြီးလုပ်ဖို့လိုပါတယ်ဒါကြောင့်ဒါကိုဆောင်းနေဖို့အတွက်စီကံတကြဖြစ်တဲ့ရွက်ကောက်ပွဲဖြစ်လာစေဖို့အတွက်ရွက်ကောက်ပွဲတစ်ဆင့်လာမဲ့အစိုးရအသစ်တက်တိုင်းပူပြီးတော့မှနိုင်ငံကိုဒီမိုကရေစီတန်းချမ်းပုံမှာမှန်မှန်ကန်ကန်ရှင်းနိုင်ဖို့တဲ့စီကံတကြဖြစ်ဖို့တဲ့မိဘဆရာသမားတွေဒေသလက်ခေါင်းဆောင်တွေပေါ့elderတွေပေါ့မိမိမျိုးဖတွေဒါတတ်နေဆိုထိမ့်သိမ့်ပြီးတော့ဆောင်ရွက်ပေးကြဖို့တဲ့ဒါကျွန်တော်ပြောလို့ပါတယ်ကျွန်တော်တို့ဒီမှချက်ဒီဆိုတော့ကျွန်တော်ပြောတဲ့အတိုင်းပဲဒီစစ်မှန်ပြီးစီကံပြည့်ဝတဲ့ပါတီဒီမိုကရေစီစနစ်ခိုင်မာစေဖို့နောက်ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်တော်စုတည်ဆောက်ရေးဒါကျွန်တော်ဆောင်ရွက်ဖို့ဒါပြည်သူလူထုရဲ့ဆန္ဒဖြစ်ပါတယ်အခုကျွန်တော်တို့ငြိမ်းချမ်းရေးစနစ်ပြလုပ်တယ်ဒီတဲ့စနစ်ပြမမတော့ဒီစနစ်ဒီဒါအကောင့်နဲ့ပေါ်နေဖို့ဆိုရင်ကျွန်တော်နှုတ်ကြနေပါတယ်အဲစနစ်တွင်းမှာလည်းပထမ9နှစ်ဟလားဒုတိယ9နှစ်ပထမ9နှစ်မှာလည်းငြိမ်းချမ်းညီလာခံလုပ်ပြီးတော့မှဟလားဒီဟာကိုပဲအကြောင်းမျိုးနဲ့ဆက်တဲ့ကောင်ထဲပေါ်နေဖို့တော့ကျွန်တော်တို့ကြံခဲ့တာပေါ့နောက်ကျွန်တော်တောင်းဝန်ယူတဲ့ကာလကြတော့လဲပြောလို့ရှိတယ်တက်မတော်နဲ့မဟုတ်လို့မလုပ်နိုင်ဘူးဆိုတဲ့ဟာလည်းပြောကြပါကျမ်းမို့တော့ဒီထဲမှာတက်မှရေးထိုးထားတယ်နော်ကျွန်တော်ကိုယ်လည်းလက်မှတ်ထိုးထားတာတရားကျွန်တော်ထိုးထားတဲ့ဂရီကိုကျွန်တော်ဘယ်တော့မှမဖြတ်ဘူးလေကျွန်တော်ပြောတဲ့ဗဇက်ဂရီလည်းမဖြတ်ပါဘူးဒါကြောင့်ဟလာကျွန်တော်တို့ကတကယ်လို့ဒါစောစောစီးတဲ့ဆွေးနွေးညှိနှိုင်းဆောင်ရွက်ခဲ့မယ်ဆိုရင်အခုဒီတိမှုတွေအကောင့်ထဲပေါ်နေပြီဖြစ်ပါတယ်ကျွန်တော်တို့ရတဲ့အခြေလေးအတွင်းမှာတော့မှစောစောဥပဒေပြင်ဆင်ရေးအတွက်ကျွန်တော်တို့သဘောတူညီချက်ရခဲ့ရအောင်ညှိခဲ့တယ်ကျွန်တော်သဘောပေါက်ပါတယ်တရားနော်သဘောပေါက်ပါတယ်ဒါကြောင့်ပြောချင်တာတော့ဒီတက်ဆိုင်သူပုဂ္ဂိုလ်များပေါ့တက်ဆိုင်ပုဂ္ဂိုလ်များဟလာဒီတကယ်ပြည်တော်စုအကျိုးပေါ့ပြည်တော်စုအကျိုးတိုင်းဒေသပြည်သူတွေရဲ့အကျိုးနိုင်ငံတော်ရဲ့အကျိုးကိုကြည့်ပြီးတော့ဆောင်ရွက်ပေးကြဖို့တိုက်တွန်းလိုပါတယ်ကျွန်တော်အလေးထည့်ပြီးဒါပြောပြစီအဲ့တော့ကျွန်တော်တို့ရဲ့နိုင်ငံကိုဒုက္ခရောက်တော့မလုပ်ကြဘူးကျွန်တော်ပြောချင်ပါတယ်တိုက်ပြီးကောင်းလုပ်ကြဖို့ပူပေါင်းဆောင်ပေးကြဖို့လည်းကျွန်တော်ပြောလိုပါတယ်ကျွန်တော်တို့အနေနဲ့တိုက်ပြီးကောင်းဖို့တဲ့လုပ်ပွဲဆိုလို့ရှိရင်အများနဲ့အဆင်သင့်ရှိတယ်ဆိုတဲ့အကြောင်းလေးလည်းထပ်လောင်းပြောချင်ပါတယ်ခင်ဗျာကဲတော့ပါ